ညစ်ပတ်တဲ့ကျမ်းပြင်တွေကဖျားနာမှုကိုဖြစ်စေတယ်ဆိုတာသူသိနားလည်တဲ့အတွက်သူ့တာဝန်ကိုသူကြေပွန်အောင်ထမ်းဆောင်နေတာပါဒါအပြင်သူကအပိုစုအနေနဲ့ဘန်တစ်ခုကိုဖောက်ထွင်းလို့ရတဲ့အလုပ်ကိုလည်းဘေးပန်းအနေနဲ့လုပ်ကင်ပါသေးတယ်သူ့ရဲ့ထူးကဲတဲ့ထိုးထွင်းဉာဏ်နဲ့ပြဿနာဖြေရှင်းနိုင်စွမ်းတွေကသူဟာကမ္ဘာပေါ်မှာအသိဉာဏ်ရှိဆုံးတန်ရှင်းရေးသမားဖြစ်ကြောင်းပြသနေပါတယ်သူကျောင်းတက်စဉ်ကမက္ကဆီကိုရေနံယိုစိတ်မှုအကျက်တဲကိုထိရောက်စွာဖြေရှင်းပေးနိုင်မဲ့အစီအစဉ်တစ်ခုကိုတင်ပြခဲ့လို့ကမ္ဘာအကြီးဆုံးရေနံကုမ္ပဏီ၈ခုရဲ့အာရုံစိုက်မှုကိုရရှိခဲ့ပါတယ်သူပွဲမရခင်ကတည်းကအဲ့ဒီကုမ္ပဏီတွေဟာသူ့ကိုအမှုဆောင်အရာရှိယာတုတွေကုမ္ပဏီရှယ်ယာတွေနဲ့တစ်နှစ်လစာအမေရိကန်ဒေါ်လာ၄သိန်းအထိပေးပြီးအပြိုင်ဆိုင်ခေါ်ယူခဲ့ကြပါတယ်ဒါပေမဲ့ဒီလိုခွင့်ရေးကောင်းတွေကိုညှင်းပယ်ပြီးစပိန်နိုင်ငံက Walter Moreland ရဲ့အလုတ်ကမ်းလှမ်းမှုကိုသူလက်ခံခဲ့ပါတယ်ဒီအလုပ်ကတော့အင်ဂျင်နီယာလောကမှာအံပွဲတစ်ခုလို့သတ်မှတ်ထားပြီး Walter ရှာဖွေနေတဲ့အရာတစ်ခုရှိနေတဲ့ဘဏ်ရဲ့လုံခြုံရေးတစ်တာ Vault ကိုသူ့ရဲ့ထူးကဲတဲ့အုံနောက်ကိုတုံးပြီးဖောက်ထွင်းပေးဖို့ပဲဖြစ်ပါတယ်အနှစ်80ကျော်အတွင်းဘယ်သူမှဒီတစ်တာတွေကိုဖောက်ထွင်းဝင်ရောက်နိုင်ခြင်းမရှိခဲ့ပါဘူး Walter က Tom ကိုသူ့ရဲ့အဖွဲ့ဝင်တွေနဲ့မိတ်ဆက်ပေးပါတယ်အဖွဲ့ခေါင်းဆောင် Walter ကတော့ရှေးဟောင်းပစ္စည်းဆယ်ယူရေးကုမ္ပဏီပိုင်ရှင်ဖြစ်ပြီးလွန်ခဲ့တဲ့လအနည်းငယ်ကစပိန်ပင်လယ်ပြင်တွင်းနစ်မြုပ်နေတဲ့တင်မောပြက်ထဲကရှေးဟောင်းပစ္စည်းတချို့ကိုဆယ်ယူနိုင်ခဲ့ပါတယ်အဲ့ဒီအထဲမှာယတနာရှိရာတီနေရာတွေကိုညွှန်ပြပေးနိုင်တဲ့ဒင်္ဂါပြ၃ပြပါဝင်ပါတယ်ဒါပေမဲ့သူတို့ရဲ့ရှာဖွေရေးတာဝန်မအောင်မြင်ပဲစပိန်အာဏာပိုင်တွေကသူတို့တွေ့သမျှအရာအလုံးကိုသိမ်းဆည်းသွားခဲ့ပါတယ်အခုတော့အဲ့ဒီပစ္စည်းတွေကိုစပိန်ဘဏ်တစ်ခုရဲ့ထူးဆန်းတဲ့လုံခြုံရေးတစ်တာထဲမှာသိမ်းဆည်းထားပါတယ်